ကျွန်တော်ရဲ့ channel လေးပဲကြတော့အဲဒီလိုလိုက်ပါတယ်ကဲဒီနေ့မှာတော့ဗောနော်ကျွန်တော်တို့ဒါအသက်ထွက်မယ်ကျွန်တော်တို့စကွတ်တွေအကြောင်းပြောတော့ဗောနော်ကျွန်တော်တို့ဒါအသက်ထွက်မယ်စကွတ်တွေအများကြီးရှိပါတယ်အဲဒါစကွတ်တွေအားလုံးကြောင်းကျွန်တော်ပြောတော့ဗောနော်ဒီနေ့ကတော့ကျွန်တော်စကွတ်အကြောင်းပြောတော့ဗောနော်အဲဒါကျွန်တော်တို့ပထမဆုံးစကွတ်နေနဲ့ကျွန်တော်တို့ဒါဖူးစကွတ်လို့တော့ရူရူပေးထားပြီ
ตัวเนี่ยเอาลงถ่ายดีไซน์อ่ะตัวสบู่มูโลวะสบู่ถ่ายไปแล้วเอ้ยนี่ผิวนี่วะสบู่ถ่ายไปแล้วตัวอ่ะซุชิโร่บาร์เราเนี่ยดูลงเยอะกว่าเนาะถ้าเราก็ก็ว่ะก็เลยอ่ะตัวว่าเนาะไอ้ซุชิโร่บาร์เราเนี่ยดูลงเยอะกว่าเนาะถ้าเราถ่ายวะเนาะดีไซน์อ่ะตัวเนี่ยพออีกอ่ะเนี่ยลงว่าไม่เอาลงถ่ายไปแล้วถ้าเราอย่างเงี้ยเราก็ผิดไปเลยไอ้วะเนาะที่ฟูสควอชสุราเราเนาะปริตตัวอ่ะ ถ้าไม่ถ้าไม่อะเนาะไม่ได้จะเอาทำไมซาเบบี้ถ่ายได้ลงแค่เลยตอนนี้เราดูชิ้นอะไรสิบ้าวเนาะอะเราก็เนี่ยซาเบบี้ถ่ายไปบ้างเลยที่ฟูสก็ก็อะไรแค่เซลล์ให้ได้เลยพี่จิ๊บพี่มาว่าจะน้องกูอ่ะยังไม่เอาไปแล้ววะโอเคแล้วเราจะน้องรู้มินอทรายอยู่ใช่ไหมเนี่ยเขาบอกเลยมินอทรายอย่าหน่วยพี่ไปไหมดูเราทำว่าอ่ะไม่ได้ยาวเลยดูเรื่องเราถ่ายไปบ้างเลยแต่จะน้องรู้มินอทรายหน่วยอยู่ไม่ได้ยาวเลยดูเรื่องเราถ่ายจะ
Luria or Pibetavare, Luria Pibetavare, Pegon Valley, so that you don't want to be a tattoo.
တော့ကျွန်တော်တို့ဒီမှာဒါပုံပဲပြလိုက်ပါမယ်โอเคပထမဆုံးတော့လေလာပါမယ်လေလာပြီးရင်လော်လီတာပါမယ်လော်လီတာပြီးရင်ပန်နီတေတာပါမယ်နောက်ပြီးရင်ကင်မီပါမယ်ကင်မီပြီးရင်ရူဘီပါမယ်ပေါ့နော်အဲ့အထက်ရပါတော့ဒီဟိုပါညဘယ်ဘက်ဆုံးကကောင်းအောင်ပေါ့နော်ဘက်ထရီနဲ့တူနေလားလို့ပြကျွန်တော်စဉ်းစားကြည့်တာပါဒါဘက်ထရီနဲ့ပေါ့နော်တန်းတန်းနှစ်ချောင်းနဲ့ဆိုတော့ဘက်ထရီနဲ့တော့တူးနေတယ်ဗျအဲ့ကြတော့ထားပါတော့သူတို့ပေးထားတာတော့လေလာရယ်လော်လီတာရယ်ပန်နီတေတာရယ်ကင်မီရယ်ရူဘီရယ်အဲ့အဲ့တော့ကြတော့ဒီကောင်နေရတော့ဒါပါဝါကဲကွန်မန်ဒိုစကွတ်ဖြစ်ပါတယ်။ပါဝါကဲကွန်မန်ဒိုစကွတ်ပြီးရင်ဒါကျွန်တော်တို့ဒီနေ့ပါပဲခုစွနာထွက်ပြီးပါဘာကြီးကျွန်တော်တို့ M1 စကင်ပေါ့နော် M1 စကွတ်ပဲဖြစ်ပါတယ်။ယင်ကတော့ကျွန်တော်တို့ဘာလို့လဲမသိ30ရက်နေမှာထွက်မှာပါ။ဒါကတော့ M1 စကင်မှာ M1 စကင်မှာပထမဦးဆုံးတစ်ကောင်ကပထမဦးဆုံးတစ်ကောင်ကလင်းပြီးရင်ဝန်ပြီးရင်တော့နောက်ဆုံးကံကျမယင်လေးထွက်လာမှာဖြစ်ပါတယ်။ကျွန်တော်ကတော့ရင်ဝယ်ဖို့အတွက်ဒိုင်းဝင်းတွေအဖြစ်ပြီးတော့ပါပြီအဲ့ဒါကြာရင်ဝယ်မှာပါရင်ဝယ်ကျွန်တော်ဂိမ်းပလေးပြပါမယ်ပြိတ္တာဂိမ်းပလေးလေးကျွန်တော်ဒါဆော့ပြောင်းဖြစ်ပါတယ်ခုဒီနေ့ထွက်လာတဲ့အဲရင်နဲ့လင်းစကင်ရတော့ပေါ့နော်လင်းရမှာအူတီမိတ်ကြီးကလုံးဝအမိုက်စားဖြစ်တဲ့အတွက်ဒီနှစ်ကောင်နဲ့ပေါ့နော်ဒီနေ့ထွက်လာတဲ့နှစ်ကောင်ရဲ့မှာဒါအဲသူ့ရမှာစကေးဖက်ကလေးတွေကိုအရင်ဆုံးကြည့်လိုက်ကြပါအောင် Pig ProjectTo rise above all idols. Egg fried rice. Weapon permit? Sounds silly. We're all governed by a machine, right? See on my head. Smash it all!At a price. ဟုတ်ကဲ့ဘောနော်ကျွန်တော်တို့ဒါနောက်ဆုံးစကွတ်အနေနဲ့ပြောရမှာဆိုရင်ဒါကျွန်တော်ရဲ့မှာ favorite ဘောနော် favorite စကွတ်ပဲဖြစ်ပါတယ်။ Matcha Chris ဆိုတဲ့စကွတ်ပဲဖြစ်ပါတယ်။ Matcha Chris ဆိုတဲ့စကွတ်ဖြစ်ပါတယ်။အဲ့ဒီစကွတ်မှာဘာလို့ကျွန်တော်ကကြိုက်ရလဲဆိုတော့ကျွန်တော်ရဲ့ main hero ပါလို့ပါ။ကျွန်တော်ရဲ့ main hero ကဘယ်သူလဲဆိုတော့ terizla ဖြစ်ပါတယ်။ဟုတ်ပါတယ်။အဲ terizla ကထားလိုက်ပါတော့ကျွန်တော်တို့ပထမဆုံးတစ်ကောင်ကတော့ Basia ကြီးပဲပြန်လာဖြစ်ပါတယ်။ဟုတ်ပါတယ်။ဒီနှစ်ထဲမှာ Basia လုံးဝစကင်နေလုံးဝဥစားပေးပြီးထွက်မှာပေါ့နော်ဘက်ဖလက်ဘက်ခံအောင်มาဖြစ်တယ်ဘာစီယာပလေးယာတွေလုံးဝကိုရှယ်ပဲပေါ့နော်ကဲပထမဆုံးတော့ဘာစီယာရဲ့ဒီဇိုင်းကိုကြည့်လိုက်ပါဒီကောင်ကဆက်ရုပ်လိုလုပ်ထားတယ်ပေါ့နော်ဘာစီအားလုံးကဆက်ရုပ်တွေပဲ red thing black thing red and black ရဲ့ thing ကိုရွေးထားဖြစ်ပါတယ်ဒီအကုန်လုံးဆက်ရုပ်တွေလိုလုပ်ထားပေမဲ့ဒီမှာဘာစီယာကတော့သူ့ရဲ့မှာလက်ကြီးကအချွန်တက်တွေပါတဲ့အတွက်ကျွန်တော် Johnson Legend skin နဲ့တူးနေတယ်လို့တော့ဒါတချို့ကပြောထားတယ်ပေါ့နော် Johnson Legend skin နဲ့တူးတယ် okay ဟုတ်ပြီနောက်တစ်ကောင်ကတော့ carry ဖြစ်ပါတယ်အာခုမှစာပေးပေးထတာဖြစ်တဲ့အတွက်ကရီးယားဒီမှာကြည့်ပါအဲသူကဟိုစာနဲ့လက်နဲ့ဆွဲထားလို့ပဲရှိသေးရပါတော့ကရီးဖြစ်ပါတယ်ကရီးကိုတော့ကျွန်တော်တိတ်မကြိုက်ပါဘူးဘာလို့လဲဆိုကြတော့ကျွန်တော်မတ်မန်မသုံးလို့ပါโอเคဒီစကော့ကတော့လူဆုံးပါတယ်နောက်တစ်ခါကတော့နက်တလီယာဖြစ်ပါတယ်နက်တာပလေယာကြီးတွေအတွက်တော့ဒီစကော့ဒီစကင်ကလုံးဝအကြိုက်ဆုံးစကင်ဖြစ်မှာပါဘာလို့လဲဆိုကြတော့ပရိသတ်တို့ဒီမှာအချက်ပဲကြီးခဲ့ပါဗျာနက်တာလီယာကိုကျွန်တော်လုံးဝသူကလှအောင်လုပ်ပေးထားပါတော့နာတာလီယာရဲ့မှာသူ့ရဲ့ခေါင်းဆိုဝတ်စုံအကုန်လုံးလုံးဝမျက်နှာမှာလုံးဝလှောက်အောင်လုပ်ပေးချာနော်နာတာလီယာပလေယာတွေဒါကြိုက်ရဆိုတော့ဝယ်ပါသူကလည်း EP second ဈေးနှုန်းနဲ့ပဲဒါဘန်နန်စကလိုမျိုးပဲသူကရောက်လာမယ်လို့ထင်ပါတယ်ကဲနောက်တစ်ခါကတော့ကျွန်တော်တို့ရဲ့လုံးဝမသုံးအုံယူတာလုံးဝကျွန်တော်မတွေ့ရတော့ဘူးဗျကြာကြီးပဲဖြစ်ပါတယ်ကဲကြာကြီးကိုလှုပ်ထားရဆိုတော့ဗောနော်ဒီမှာကြည့်လိုက်ပါသူ့ရဲ့တောင်ပန်းကိုတစ်ချက်ကြည့်ဗျသူ့ရဲ့တောင်ပန်းကတော့လက်သေးတွေလိုမျိုးလှုပ်ထားတယ်တောင်ပန်းကိုလက်သေးတွေလိုမျိုးလှုပ်ထားတယ်တောင်မောင်လည်းလက်သေးတွေလိုမျိုးလှုပ်ထားတဲ့အပြင်သူ့ရဲ့မှာအဲဒီဝတ်စုံကိုလည်းပေါ့နော်ဝတ်စုံသူ့ရဲ့မှာကျိုးကြီးဗျာအဲသူ့ရဲ့မှာကြာဖို့ပေါ့ကြာဖို့ကြီးကိုလည်းဒီဇိုင်းလှလာလေးလှုပ်ထားတယ်ဝတ်စုံကိုလည်းလှလာလေးလှုပ်ထားတယ်တောင်မောင်လည်းလှုပ်ထားတယ်ဒီစကင်ကတော့ကျွန်တော်ဒုတိယအကြိုက်ဆုံးစကင်ပဲဖြစ်ပါတယ်ကဲနောက်တစ်ခါကတော့ကျွန်တော်တို့ဒိုင်းနမိုက်ကြီးကိုကင်ထားတယ်ဂရော့ကြီးပဲဖြစ်ပါတယ်ဂရော့ကတော့သူ့ရဲ့ဒီဇိုင်းပိုင်းနေနဲ့ဘာမှပြောင်းလဲသွားခြင်းမရှိဘူးဒါပေမဲ့သူ့ရဲ့ပုံစံကတော့လုံးဝပြောင်းလဲသွားတယ်ပေါ့နော် coloration ပြောင်းလဲသွားတယ်နဘရကြတော့ကိုင်းထားတဲ့ဟာကြီးကလည်းလုံးဝပြောင်းလဲသွားတယ်။အချွန်တက်တွေပါလာတယ်။အဲ့လောက်ပဲပေါ့နော်။ကိုင်းထားတာကြီးကဒိုင်းနမိုက်ကြီးဖြစ်ပါတယ်။အဲနျူကလ িয়ার ဘုံကြီးလည်းဖြစ်ဖြစ်ပါပေါ့နော်။ Okay နောက်ဆုံးကတော့ကျွန်တော်ရဲ့ favorite hero ဖြစ်တဲ့ terizla ebit skin ပဲဖြစ်ပါတယ်။နှစ်ပေါင်းများစွာစောင့်ထားရတဲ့ terizla ebit ပေါ့နော်။ terizla ebit ထွက်လာမယ်လို့တော့မထင်ပါဘူး။ဘာလဲဘလူးမောက်ကိုမသုံးကြဘူးပေါ့နော်။ဘက်ဇာနာတို့ဘာတို့တောင်းပါပေါ့နော်။ဘက်ဇာနာတောင်း ebit ရှိတယ်ဗျာ။ terizla မှာ ebit မရှိတော့မတရားဘူးဗျာ။အဲ့ဒါကြောင့်မွန်တွန်းကထုတ်ပေးလိုက်တယ်။လုံးဝစကွတ်စကွတ် EB စကင်ထွက်လာမှာဖြစ်ပါတယ်အဲ့ဒါကြတော့ဒါ Trizla EB စကင်ကိုလည်းတစ်ချက်ကြည့်လိုက်ပါအောင်လောသူ့ရဲ့တူကြီးကိုကျွန်တော်အကြိုက်ဆုံးပဲဒီစကင်ကိုလုံးဝကျွန်တော်ကြိုက်လွန်းသွားပြီဗျဒီ Trizla EB စကင်ကိုလုံးဝဝယ်မှာဖြစ်ပါတယ်အဲ Trizla EB စကင်ရဲ့
ဒီ squat ပေါ့เนาะ matcha chris squat ကကျွန်တော်အကြိုက်ဆုံး squat ဖြစ်ပါတယ်ဒီနေ့ video လေးကတော့ကျွန်တော်ဒီလောက်ပါပဲခင်ဗျာအားလုံးပဲဆုံးထရအောင်ကြည့်ပြီးတော့ကျေးဇူးတင်ပါတယ် squat တွေတဲ့က skin နဲ့ပြိတ္တတို့ဝဲနိုင်ပါလေ promo diamond တွေကလည်းကျွန်တော်တို့လေးလာပိုင်းဆို3လတော့မှာဖြစ်ပါတယ်အဲကျွန်တော် mwa skin တွေကလည်းအဲ့လေးလာပိုင်းကြရင်ဟဲ့လာမိုက်ချီအဲဒါ limited မဖြစ်မှာ limited ဖြစ်မှာလားပါလဲမသိဘူးเนาะဖြစ်မှာပေါ့เนาะဖြစ်တော့လာမှာပေါ့เนาะလေးလာပိုင်းမှာကျွန်တော်ရောက်လာမှာဖြစ်တယ်ရောက်တော့မှာ20ရက်နေ20ကြော်ကြော်ရက်နေမှာရောက်လာမှာဖြစ်တဲ့အတွက်ကျွန်တော် promo time win နေနဲ့ဝယ်ပါ promo time win နေမှီပါတယ် skin အဲ့ mwa skin နေ promo time win နေမှီပါတယ် promo time win နေနဲ့ဒါ promo time win နေစုထားကြပါအဲ့ကြတော့ပြိသက်တို့ဟဲ့ promo time win နေနဲ့ကျွန်တော်တို့ပြိသက်တို့ skin နေ mwa skin နေနဲ့ပျော်နိုင်ပါလေစတက်စကင်တွေလည်းပြန်လာအောင်မယ် KOF တွေလည်းလာနေတယ်ဒီ2022ကတော့ moon tone အကောင်းဆုံးနှစ်လို့ဖြစ်နေပါတယ်အဲ့တော့ကြတော့ပရိသတ်တို့အဆုံးထိကြည့်ပြတော့အားလုံးကိုကျေးဇူးထူးတင်ပါတယ်ခင်ဗျာဒီ video လေးကိုကြည့်ရတဲ့ခဲ့ဆိုတော့ like share subscribe လေးအပိတ်ကြအောင်အားလုံးပဲ bye bye